အားလုံးမင်္ဂလာပါကျွန်တော်တို့ဒီကတော့ Kali Linux မှာ Debian package တွေကိုလွယ်ကူဆုံး install လုပ်ဖို့နည်းလမ်းလေးတစ်ခုကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်တို့ဒီမှာ Debian package installer တွေကိုကျွန်တော်တို့ download ဆွဲလိုက်တဲ့အခါပေါ့နော်အဲ့တော့ကျွန်တော်တို့ file manager ထဲမှာဖွင့်ကြည့်ရအောင်download ထဲမှာကြည့်မယ်ဆိုရင်ဒီလိုမျိုး .deb ဆိုပြီးတော့ကျွန်တော်တို့ Debian package တွေကိုမြင်ရမယ်ပေါ့နော်အဲ့တော့သူတို့ကိုကျွန်တော်တို့က terminal ကနေဖွင့်မယ် dpkg စသည်ဖြင့် command line ကနေရိုက်ပြီးတော့ install မယ်အဲ့လို install လုပ်တဲ့အခါမှာဒီ file name တွေရိုက်ရတာပါညာပေါ့နော်တချို့တွေအမှားယွင်းဖြစ်တဲ့လူတွေလည်းရှိတယ်ဒါကြောင့်မလို့ကျွန်တော်တို့install လုပ်ရတဲ့အခါမှာအခက်အခဲကြုံရတဲ့လူတွေလည်းရှိပါတယ်အဲ့ဒီအတွက်ကတော့ကျွန်တော်တို့ဒီလွယ်ကူတဲ့နည်းလမ်းလေးနဲ့သူတို့ကို install လုပ်နိုင်မှာပါအဲ့တော့ install လုပ်ဖို့အတွက်တော့ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့မှာ source list ဖြည့်ပြီးသားဖြစ်ရပါမယ်အခုဒီမှာတော့ကျွန်တော်ပြီးခဲ့တဲ့ movie မှာ source list ဖြည့်တာလုပ်ပြခဲ့ပြီးသွားပြီအဲ့တော့ source list ဖြည့်ပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီနေရာလေးမှာ apt install အဲ့တော့ကျွန်တော်တို့ install လုပ်မယ်ဘာအောင် install လုပ်မလဲဆိုတော့ GUI version ကို install လုပ်မယ်เนาะအဲ့တော့ G က GUI version ကိုပြောတာ DEB ဆိုတာ Debian package I က installer ပေါ့เนาะအဲ့တော့ apt install gdebi ဆိုပြီးတော့ကျွန်တော် enter ကြည့်လိုက်မယ် yes or no မေးတယ်ကျွန်တော်တို့ yes နှိပ်လိုက်မယ်အဲ့တော့သတိထားဖို့လိုတာကသူကတော့ကျွန်တော်တို့ဒီ megabyte 60လောက်နေရှိတယ်ဒါကြောင့်မလို့သူ့ကို install လုပ်တဲ့အခါမှာတော့နည်းနည်းလေးကြာနိုင်တယ်ပေါ့အဲ့တော့ထုံးစံနိုင်ပဲကျွန်တော်တို့တရားခိုင်နှုန်းပြည့်သွားတဲ့အခါမှာတော့ installation ပြီးဆုံးမှာဖြစ်ပါတယ်အဲ့တော့ command line နောက်တစ်ကြောင်းပေါ်လာမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ package တွေကို install လုပ်လို့ရပြီခုလောလောဆယ်တော့ကျွန်တော်ခဏလေးရပ်ထားပါမယ်အဲ့တော့ကျွန်တော်ပထမဆုံးဒီ gdebi ပေါ့နော်အဲ့တော့ install လုပ်တဲ့အခါမှာဒီလိုမျိုးပေါ်လာတာကိုတွေ့ရမှာပါအဲ့တော့ကျွန်တော်တို့ keyboard ကနေ Q ကိုနှိပ်ပေးလိုက်မယ်ဆိုရင်ဒီ install progress စီသူ့ပါသူဆက်ပြီးတော့သွားမှာဖြစ်ပါတယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်တို့ဒါတော့ installing ဖြစ်တဲ့အတွက်သိမကြတော့ပါဘူးအဲ့တော့ကျွန်တော်တို့ဒီမှာ 100% ပြည့်အောင်စောင့်ရမယ်ပေါ့နော်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့မေးတယ်အဲ့တော့ဒီဘက်ကို arrow key ကိုသုံးပြီးတော့ yes ကိုရွေးပြီး enter ပေးလိုက်ပါအဲ့တော့ဒါ install လုပ်နေတော့ကျွန်တော်တို့ဒီ file manager ထဲမှာတစ်ချက်ကြည့်အောင်ခုနကကျွန်တော်နမူနာပြောပြခဲ့ရပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ db file နေအဲ့တော့သူတို့ right click နဲ့ရင်ဒီတိုင်းလေးပဲပေါ်နေရပါတော့အဲ့တော့အခုဆိုရင်တော့ကျွန်တော်တို့ install ပြုလုပ်လို့ပြီးဆုံးသွားပြီဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီမှာ command line နောက်တစ်ကြောင်းပေါ်လာပြီဖြစ်တဲ့အတွက် install လုပ်လို့ပြီးသွားပါပြီအဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီကောင်တွေကိုနော်G Debian package installer gdebi ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကောင်နဲ့ install လုပ်လို့ရပါပြီသူနဲ့ install လုပ်ရတာကြတော့ကျွန်တော်တို့လွယ်ကူတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့
install လုပ်မဲ့ package ကိုကျွန်တော်တို့တွေ့ရမယ်စသည်ဖြင့်အဲ့တော့ install လုပ်ရတာလွယ်တယ်နောက်ပြီးတော့တကယ်လို့များ dependency လိုသေးရဆိုရင်သူကလိုအပ်တဲ့ dependency ပြတယ်ဥပမာဒီကောင် install လုပ်ဖို့ဆိုရင် package ဘယ်နှခုလိုမလဲဆိုတာပြပေးမယ်ကျွန်တော်ကဒီမှာ install package နှိပ်လိုက်တာနဲ့ပြီးသွားပြီပေါ့နော်အဲ့တော့သူ့ဘာသူ install လုပ်ပြီးတော့မှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ package installer နဲ့နော်ဒီ Debian package installer ကိုမှကျွန်တော်တို့ GUI version နဲ့သုံးတာပေါ့နော်တကယ်လို့ကျွန်တော်တို့ကဒီ GUI version ဒီကောင်ကိုထည့်ပြီးတော့မသုံးချင်ဘူးဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ terminal ကနေပြီးတော့နော်အဲ့တော့ဒီ file နာမည်တွေပေါ့နော်အဲ့တော့ဒီနာမည်တွေကိုကျွန်တော်တို့က dpkg-i နဲ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီ file နာမည်ဆိုရင်လည်းဒီနာမည်ပေါ့နော်အဲ့တော့အဲ့နာမည်ကိုကျွန်တော်တို့ဒီနေရာမှာထည့်ပြီးတော့ enter ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့နော်အဲ့လိုလုပ်ရမယ်စာပေါ့နော်အခုလောလောဆယ်မှာတော့ကျွန်တော်တို့ Debian package installer GDBI ပေါ့နော်အဲ့တော့ GUI version ကိုသုံးပြီးတော့အလွယ်တကူ install လုပ်နိုင်တယ်ဆိုတဲ့အကြောင်းလေးကိုဒါကျွန်တော်နမူနာဖော်ပြပေးခဲ့တာဖြစ်ပါတယ်အဲ့တော့လွယ်ကူ install လုပ်လို့ရနိုင်ပြီပေါ့နော်အားလုံးပဲအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ကျွန်တော်ဒီ movie လေးကိုဒီနေရာမှာပဲရှင်းလာပါမယ်နောက်ထပ် movie တစ်ခုမှပြင်ဆင်ရအောင်အားလုံး thank you ပါ